ഇന്നലെയൊക്കെ അവിടെ വന്നിട്ടുണ്ട്, ഇനിപ്പോഴും തന്നെ അങ്ങോട്ട് ഒരു വെള്ളം വന്നിട്ടുണ്ട്. ရေလွှမ်းမှုမှုဖြစ်ခဲ့တဲ့အိန္ဒိယနိုင်ငံတောင်ပိုင်းမှာတော့ထောင်ထဲချီတဲ့ပြည်သူတွေဟာသူတို့ရဲ့နေအိမ်တွေနဲ့စီးပွားရေးလုပ်ငန်းတွေကိုတန့်ရှင်းစတင်လုပ်နေကြပါပြီ။အိန္ဒိယနိုင်ငံတောင်ပိုင်းမှာဖြစ်ခဲ့တဲ့မြေပြိုမှုနဲ့ရေလွှမ်းမှုမှုကြောင့်လူပေါင်း100ကျော်သေဆုံးခဲ့ပြီးလူပေါင်း8သိန်းကျော်ဟာထောင်ထဲချီတဲ့ခလုံးကြီးစခန်းတွေကိုရွှေ့ပြောင်းခဲ့ရပါတယ်။လက်တလုံးမှာတော့ကာရာလာပြည်နယ်တော်တော်များများမှာမိုးရွာသွန်းမှုလျော့နေလာပါတယ်။အသက်56နှစ်အရွယ်ငါးယောက်သူအဗ္ဒူဆာမတ်ဟာပန္နာလန်မြို့ကသူ့ရဲ့ကွန်ကရစ်နေအိမ်မှာအမိုက်တွေနဲ့ရေတွေကိုခတ်ထုတ်နေပါတယ်ရေတွေဝင်လာတော့ဒီလိုမျိုးဒုက္ခရောက်လိမ့်မယ်လို့ကျွန်တော်ထင်မှတ်ထားဘူး။ဒါကြောင့်ကျွန်တော်တို့အိမ်တွေကပစ္စည်းတွေကိုမပြောင်းခဲ့ရဘူး။ဒါပေမဲ့ရေမျက်နှာပြင်ကမိနစ်ပိုင်းတွင်မှမြင့်တက်လာပါတယ်။ပြီးတော့အချင်းတွေပူဆိုးလာပြီးဖြတ်သွားလို့မရတော့ဘူးကျွန်တော်တို့ခြံဝင်းကိုကြော်ပြီးရေတွေဝင်လာပါတယ်လူနှစ်ရက်နီးပါးလောက်ထိကိုရေတက်ခဲ့တယ်ဒေသခံတချို့ကတော့အိမ်တွေရေထဲမျောပါသွားမှာကိုစိုးရိမ်နေကြပါတယ်ကာရာလာပြည်နယ်မှာရှိတဲ့အချို့နေရာတွေမှာပုံမှန်ထက်မိုးရွာသွန်းမှုနှစ်ဆကျော်ခဲ့တာကြောင့်ဒါကိုရာစုနှစ်တစ်ခုအတွင်းဖြစ်ခဲ့တဲ့အစိုးရဆုံးရေလွှမ်းမှုဖြစ်တယ်လို့အစိုးရကသတ်မှတ်ခဲ့ပါတယ်။ကုတ္တကလည်း4ကုတ္တကလုံးတော့မိသားစုနှစ်စုနဲ့ကလေးလေးယောက်နေလို့ရတဲ့အိမ်မှာကျမတို့နေတာပါကလေးတွေရဲ့စာအုပ်တွေအပါအဝင်ရှိသမျှအားလုံးဆုံးရှုံးသွားပါတယ်အိမ်ကိုပြန်သွားမဲ့လူတော်တော်များများကတော့ရဲ့တွေအကြာကြီးပေးပေးမမှန်ရှင်းလင်းရမှာပါအကုန်လုံးပြက်စီသွားပြီးရှိသမျှအားလုံးဆုံးရှုံးသွားပါတယ်ചാനലിലോട്ടൊക്കെ ഒന്ന് വരട്ടെ അവരോട് ഒരു പിള്ളേരോട്